ကျွန်တော်တို့ပစ္စည်းကတော့မထိပါဘူးလုံးဝနော်โอเคကျွန်တော်လည်းတစ်ခါမှဘွားမှာမကင်ဘူးကင်ကြည့်မယ်အားလုံးမင်္ဂလာပါကျွန်တော်အခုရောက်နေတာတော့ဟောပေါ့နော်အာရုတ်တရက်ကြီးပေါ့နော်ဘန်ကောက်ရောက်နေပါတယ်အာကျွန်တော်ဘန်ကောက်မှာအာနာမည်ခေါ်ကတော့တော်တော်ခက်တယ်ပြားသေးလားဒီတက္ကသိုလ်တစ်ခုပေါ့နော်တက္ကသိုလ်တစ်ခုကွင်းကိုရောက်လာတယ်ဆိုတော့ဒါကတို့လီ3မှာကန်နေတဲ့အတင်းတင်းရဲ့ဟိုကွင်းပေါ့နော်အာလီ3လဲကန်နေပြီတို့တက္ကသိုလ်လည်းရှိရပေါ့နော်အဲတက္ကသိုလ်မှာတော့အကယ်ဒမီလည်းရှိရအာလီ3တင်းရှိရဗျာအခုဒီအခုလက်ရှိရောက်နေတာနောက်မှာလီ3အတင်းတင်းနဲ့ကျွန်တော်တို့အာဒီဘက်ကအတင်းနှစ်တင်းပေါ့နော်အာကန်ကြမယ်ပေါ့နော်ကျွန်တော်လည်းသိကြမယ်ဆိုတော့ကျွန်တော်အခုကွင်းထဲထိဝင်လို့ရတယ်ဗျာကျွန်တော်တို့ဒီအသင်းပိုင်ရှင်ကကျွန်တော်အကုန်လုံးရိုက်ခွင့်ပြုထားတယ်ဗောနော်ဆိုတော့ရုတ်တရက်ကြီးဆိုတော့โอเคဆိုတော့အရင်ဆုံးဗျာကျွန်တော်ပွဲကစရမယ်ဆိုတော့โอเคကျွန်တော်ဒါအပျော်တန်းလီအဆင့်ပဲရှိလီ3အဆင့်ပဲရှိရောဗောနော်ကွင်းထဲတော်တော်ကောင်းတယ်ကျွန်တော်ဒီထိလည်းဝင်ရိုက်လို့ရတယ်ဆိုတော့ဒါအသင်းပိုင်ရှင်ကလည်းတကယ်ခွင့်ပြုတယ်ဗောနော်ဆိုတော့အဲ့ဒါလေးအရင်ဆုံးပြောချင်တယ်ဆိုတော့ပထမဆုံးနည်းဒီဘက်ကိုကြည့်လိုက်ဗောနော်တို့ဒါ training session နဲ့ကျွန်တော်ဒါလီ3အဆင့်ပါလေကျွန်တော်ဒါဒီနားနေဟိုဘာပေါ့ player ဘာညာဘယ်လိုပြောမလဲအရန်ထိုင်ကုန်နေပါစားအကုန်ရှိရပါနော် okay ဒီဘက်ကတော့အိမ်သင်းပါနော်အာဒီဘက်ကတော့ away ကမှာ away ဝင်လာမယ်ဆက် okay so oh ကိုနေတယ်တော်တော်ကောင်းနေဆိုတော့ဟိုမတက်တာဒါကတော့အသင်းပိုင်ရှင်မှာတစ်ချက်လိုက် okay so သူတော့အကုန်ခွင့်ပြုထားပါနော်ကျွန်တော်တို့အခုဒါတို့သူပွဲစားရမှာဆိုတော့ကျွန်တော်ထွက်တော့မယ်ဆိုတော့ပရိသတ်တွေလည်းပရိသတ်ဆိုတာဗျာဒါကတော့ကျွန်တော်ယာသီဂျိုခြေစမ်းပွဲဆိုတော့သူတို့ဟောပေါ့ academy ကလူတွေဘာညာပေါ့နော်ရှိတယ်ပေါ့နော်ဆိုတော့တစ်ချက်တော့ပြလိုက်မှာဟုတ်ပဲရပြလိုက်ပါ okay ဒီမှာဘယ်လောက်ထိမှလဲဆိုတော့ဘယ်သူမှလဲကျွန်တော်ကယူမဆိုင်ကြအောင်အဲ့ဒါကျွန်တော်ကြိုက်တယ်ပေါ့နော်အခုဒီ dressing room ကိုသွားမယ်ပေါ့နော်ဒါ lead 3နော် lead 3 dressing room okay လာ come on ကျွန်တော်ကအလုံးအကုန်လုံးကလုံးဝဟိုပါပဲလှုပ်ရှင်တာလို့တော့မဟုတ်ပါတော့ကွန်ပျူတာတောင်းတစ်ချက်တည်းပေါ့နော်အကုန်ရတယ်ဆိုတော့ဒီဟာအိမ်ပေါ့နော်ဒါ official dressing room ဆိုတော့ကျွန်တော်ခုနကတော့ဒီခန်းတော့ခွင့်မတောင်းထားဘူးပေါ့နော်ဆိုတော့ကျွန်တော်ခုနကခွင့်တောင်းထားဟိုဘက်မှာပေါ့နော် dressing room တစ်ခုရှိတယ်ဒါအိမ်ကွင်းရဲ့ dressing room ပေါ့နော်ဆိုတော့ဟိုပြီးရင်ကျွန်တော်ပြောထပ်ပြောပြမယ်နော်အများကြီးပဲဒီဝင်ထဲမှာလည်းအဆောက်အုံတွေရှိရဲဟိုသူတို့ဘလိုထားလဲပေါ့နော်အဲ့ဒါတွေရာဆိုတော့ကျွန်တော်ရိုက်ပြသွားမယ်ပေါ့နော်โอเคဟိုဒါကတော့ကျွန်တော်တို့ဟိုပေါ့ထိုင်းနိုင်ငံဘန်ကောက်မြို့မှာပေါ့နော်ဘန်ကောက်မြို့ဆိုတော့ကျွန်တော်အဲ့လောက်ပဲတည်တယ်ဝေးရောမသိโอเคဆိုတော့ဒါโอเคဒါကျွန်တော်ခွင့်ပြုချက်ယူထားပြီးသားပေါ့နော်โอเคကျွန်တော်ကားဖွင့်လိုက်မယ်โอเค let's go ဟောအော်ဒီမှာဂျာလီဆက်ပြလိုက်custom bandit football club ပေါ့နော်ဆောင်း KBUFC ဆိုတော့ဒါကဟိုပေါ့အရှင်းမလဲတက္ကသိုလ်ရှိကွာတတော်တော့စုံနေပြတယ်ဟိုဘောလုံးတင်းဆိုပြီးတော့ဟိုဘောလုံးတင်းတင်းပဲမဟုတ်ပါဘူးပေါ့နော်ဟို university ပါတခါလေးရှိရယ်ပြီးတော့ကျွန်တော်ကြားထားတာအဲ university မှာဒီရွေးခန့်ရတဲ့ player တွေဆိုလို့ရှိရင် scholar ရတယ်ပါအဲ့လိုမျိုးတွေပေါ့နော်အများကြီးပဲအများကြီးတော်မှိုက်တယ်ကျွန်တော်လည်းတော်တော်အန်အောနေဟိုမမြင်ဘူးမကြားဘူးတော့ဒါအဥစားလဲကန်းပေါ့နော်ဘာ okay ဒီမှာဒီဝါကျွန်တော်လည်းတခါမှဘွားမှာမကင်ဘူးကင်ကြည့်မယ်သူတို့ခွင့်ပြုထားတာပေါ့နော်အဲ့တော့ stand light တွေနဲ့ဟိုကစားကွက်တွေပါလေးလုပ်ထားတာနော်တရားပြပါဒါကျွန်တော်အသင်းပိုင်ရှင်ကိုတိုင်ကဝင်ခိုင်းတာပေါ့နော်ရိုက်ကျဲလို့လုံးတယ် okay so မိုက်တယ်ပေါ့နော် okay ချက်ကြည့်အောင်လားကျွန်တော်သူတို့ပစ္စည်းကတော့မထိပါဘူးလုံးဝနော် okay ကျွန်တော်လည်းတခါမှဘွားမှာမကင်ဘူးကင်ကြည့်မယ်ဒါတော့သူတို့ဒီမှာသူတို့ KBUFC ရဲ့ဝူဇယ်လန်အဝစားလဲခန်းပေါ့နော်တရားချင်းကျွန်တော်လည်း player တွေနဲ့မသိဘူးနော်အသင်းပိုင်ရှင်ခွင့်ပြုလို့ blind လာလေ okay so wow ဒီမှာတရားချင်းစီကျွန်တော်လည်းထိုင်ကြည့်အောင်မယ်ပြောစီနဲ့နေရတော့မှုံနေရပဲ okay မိုက်တယ်မိုက်တယ်เนาะအကုန်လုံးသူ့နေရာလေးနဲ့သူလုတ်ပေးချောင်း okay ဒါကတော့ဘယ်သူမှမဖြစ်အေး dressing room ကနေမှာပေါ့เนาะ dressing room ကိုကြောက်အခန်းသက်သက်စောက်ထားမှာเนาะကွင်းထဲမှာမဟုတ်ဘူးလာပြန်အောင် wow ကျွန်တော်လည်းအခုမှစတယောက်ချင်းရေချိုကန်เนาะ1 2 3 4 5 6 7 8ခုရှိတယ်တယောက်ချင်းရေချိုကန်เนาะတယောက်ချင်းရေချိုကန်เนาะokay so ဒါကတော့အိမ်ကွင်းရဲ့အဝစားလဲခန်းပါနော်ကျွန်တော်ရိုက်ပြောဝါးသူတို့ကကြတော့တချို့ကြတော့ကျွန်တော်တို့ကွင်းအောက်တွေမှာရှိပါနော်ဒါကြတော့ကျွန်တော်နောက်ပိုင်းညကွင်းရောအပြင်ကနေထက်ရိုက်ပြေးမယ်ပေါ့နော်ကွင်းရဲ့ဘေးနားလေးပါခန်းလေးနဲ့စောက်ထားပြအဝစားလဲခန်းပါနော်ဆိုတော့ကျွန်တော်ဆက်ပြီးတော့သူတို့အတင်းနာထပ်ပြောပြလိုက်မယ်ကဆမ်ဘန်ဒစ်နော်ကဆမ်ဘန်ဒစ်ဖူဘောကလား okay အတင်းပွဲစားတော့မယ်ထင်ပါတယ်နော်ကျွန်တော်ထွက်ပါတော့မယ်ပလေးယာတွေဝင်လာပြီဆိုတော့ကျွန်တော်တခြားနေရာတွေထပ်ပြီးပြပါမယ်ဗျာအလုံးမဲတခြားနေရာဆက်ပြီးကြည့်လိုက်ပါကျွန်တော်ဝစားလေးကန်ထွက်လာပြီဗောနော်ထွက်လာသူတို့ကပွဲစားတော့မှာဗောနော်ပွဲဆိုတာခြေစမ်းပွဲ
ော့ခြေတမ်းမတိုင်ခင်မှာတော့ကျွန်တော်အဲ့ထိဝင်လို့ရအောင်နော်ဆိုတော့နောက်တစ်ခုသိထားတာဒီဝင်ရဗျာတက္ကသိုလ်ဝင်ဗျာနော်ကျွန်တော်အန်အောင်းနေအခုတတိဘလုံးကွင်းရှိတယ်အဲ့တက္ကသိုလ်ဝင်နေဒီလီရပဲလီတတိဆိုတဲ့အတင်းမှာဝင်ပါနေဗျာဆိုတော့နောက်တစ်ခုအန်အောင်းဖို့ကောင်းတာကျွန်တော်ပြမယ်ဒီတိုက်ကြည့်ပါသေးလားကျွန်တော်တို့ရန်ကုန်အနေထားနဲ့ပြောမယ်ဆိုလို့ရှိရင်ဟွာလို့ရှိမယ်ဗျာဒီကောင်ကလဲလဲဆန္ဒထက်တော့မြင့်မယ်တဲ့နော်လဲလဲဆန္ဒအဘလုံးမရှိတာခဏလေးမသိဘူးဗျာတော်တော်မြင့်နေအထက်ကဘယ်လောက်ရှိမှာအမှားကျွန်တော်တို့လီတတိကစားသမားတွေထားတယ်ပြီးတော့အကယ်ဒမီကစားသမားတွေထားတယ်ဗျာဆိုတော့ထူးဆန်းတဲ့နေရာတစ်ခုနေလဲအဲ့ပုံမှာကျွန်တော်တို့ဟိုမြန်မာအကယ်ဒမီကစားသမားတွေရှိရလို့ကျွန်တော်ကြားတယ်ဆိုတော့အဲ့အပေါ်အထိကိုလည်းကျွန်တော်ပြလို့ရရင်ပြမယ်အဲ့မြန်မာကစားသမားတွေနဲ့ကျွန်တော်စကားပြောလို့ရရင်လည်းအာပြောမယ်ပေါ့နော်ဆိုတော့အော်ဒါကတော့ကျွန်တော်ဆက်ပြီးကြည့်ပြီးကျွန်တော်နည်းနည်းလေ့လာလိုက်မယ်ပေါ့နော်အထက်မှာ okay guys ဒီနေ့ကျွန်တော်ဟိုဒီဟိုဖိတ်ခေါ်လာပြီးတော့ဒီဟိုပါပေါ့နော်ဒီဟိုရိုက်ခွင့်ရအောင်လဲကုညီပေးတာတော့ကျွန်တော်တို့ကိုရဲနိုင်မှာပေါ့နော်အခုနောက် player တွေပြောနေတယ်ကိုရဲနိုင်မှာဆိုတော့ကျွန်တော်ကဒီကျွန်တော်အခုဒီတိုင်ပတ်နေပေါ့နော်ကြည့်ရင်ကအဆောင်အုံတွေနဲ့ဘောလုံးခွင့်နဲ့ရှုပ်ရှက်ခန့်နေတော့သူပြောထားတက်တော့ကျွန်တော်နားလေတယ်ဒါပေမဲ့အကုန်နားမလဲအဲ့ဒါကိုရဲနိုင်ဝင်ရပဲအာတစ်ချက်ရှင်းရအောင်နော်ပြီးတော့အရင်ဆုံးအနေနဲ့အာကိုရဲနိုင်ဝင်ဘယ်လိုပြောမလဲအာအဲ့တော့ကိုရဲနေအရင်ရှင်းပြတာပဲကျွန်တော်နားထောင်ကြည့်လိုက်ကျွန်တော်အဲ့လိုကြောင့်မေးရပါတယ်အများကြီးနေပါရဲ့နော်ဟုတ်ကဲ့ဟုတ်ကဲ့ကိုကလည်းအရင်မိတ်ဆက်ပေးပါဦးနော်ကိုရဲနေဆိုဟုတ်ကဲ့โอเคကျွန်တော်တခုလောက်ပြောပြချင်လို့ပါဆွဲဤကိုအပိနေကြတဲ့ဘောလုံးဝါဒနာရှင်တွေအနေနဲ့ကျွန်တော်တို့ဆွဲဤကိုစွန်စာအဖြစ်ကူညီပေးနေတယ် Yes ပေါ့မှာဆော်ကစားခြင်းမြေကူညီပေးပါလို့ဒီကနေတောက်ဆုပ်ပါတယ်ရှင်သူပြောတဲ့အတိုင်းပါပဲကျွန်တော်ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ကျွန်တော်ရင်းနိုင်ဝင်ပါကျွန်တော်မြန်မာ special agency လုပ်ကိုင်နေပါတယ်တွေ့ရတာ1000ဟုတ်ကဲ့ကျွန်တော်ဒီနေ့မှစတင်တာ special ကတော့ကိုရောဘောလုံးအဓိကပါနော်အရင်တော့ကိုရောဘောလုံးနဲ့ပတ်သက်တဲ့ media တွေလုပ်တယ်အခုကတော့ကိုရောဘောလုံး player transfer ပြီးတော့ academy development ပေါ့နော်အဲ့ဒါကိုအဓိကကိုစောင်းပေးလုပ်တယ်ဟိုဒီနေ့ညီလေးတို့ဖိတ်ခေါ်တာတော့ KBU ပေါ့ KBU academy ဖွင့်ထားတယ် KBU တက္ကသိုလ် campus ဒီထဲမှာဟိုဘောလုံးကိုဟိုတက္ကသိုလ် campus ကိုဒီထဲမှာပါပေါ့နော်အခုရှိပါတယ်နော်ဟုတ်ဟုတ် okay so နည်းနည်းနေသားနည်းနည်းရှင်းပြပါအောင်ဒီလိုဒီရှင်းမှာမြင်နေရတော့ဒါဟို KBU အတင်းရဲ့အင်ကွင်းပေါ့နော် League 3တို့က professional Thai League 3မှာဝင်ပြိုင်နေတဲ့အင်ကွင်းအဲဒါမဲ့သူတို့အောက်မှာတော့ professional League 3အသင်းတွေရော semi pro အသင်းရော academy အသင်းရောအမျိုးသမီးအသင်းရောအမျိုးသမီးဒီမှာမှထပ်ပြီးတော့အမျိုးသမီး professional အသင်းအမျိုးသမီးတက္ကသိုလ်အသင်းအဲပြီးတော့ဖူစီအသင်းဖူစီမမအမျိုးသားအမျိုးသမီးအသင်းအဲ့လိုမျိုးအများကြီးပဲဘလုံးသမီးနေအဲ့လိုအများကြီးရှိတယ်ဗောနော်အဲ့ဒါကိုဟိုဟာဒီ University ရပဲဒီရောက်မှာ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 ပဲဘလုံးသမီးနေအများကြီးဖွဲ့ပြီးတော့ပြိုင်ပွဲတွေ training တွေလုပ်တယ်ပြိုင်ပွဲတွေဝင်တယ်ဗောနော်အဲ့ဒီမှာမအကိုကြတော့အကိုနဲ့ပတ်သက်တာကြတော့ academy ပေါ့ academy academy နဲ့အကိုကုမ္ပဏီနဲ့အကိုတို့က MOU ကိုတို့ကထိုးထားတယ် partnership ဗောနော်ထိုးထားတယ်ထိုးထားပြီးတော့ကိုကမြန်မာပြည်က academy training လုပ်ချင်တဲ့ကလေးတွေကိုဒီမှာကိုကပို့ပေးတယ်အဲ့တော့ academy training နဲ့သူကိုတို့ကဒီကလေးတွေအဲ talent တွေပါရှိလဲဆိုတော့သူကဒီမှာ scholar တက္ကသိုလ်အတွက်ကိုတက္ကသိုလ်ကျောင်းသားဖြစ်တဲ့ဆိုရင်ဘောလုံးကောင်းလဲဆိုရင်တက္ကသိုလ်ခါမဲ့တက်ခွင့်ရှိတယ်စကောလာပေးမယ်အဲ့ဒါမျိုးပေါ့အဲ့ဒီကမှတစ်ဆင့်ထပ်ကောင်းနေဆိုရင်သူကဆီမီပရိုတက်လို့ရတယ်အဲ့ထက်ပို့ပြီးတော့ professional သူရဲ့ performance ကောင်းနေဆိုရင် G3 ရနေသူက professional contract နဲ့သူက offer လုပ်တယ်ပေါ့နော် professional live ထိပါသွားလို့ရတယ်ဒါပေါ့ဒါပေါ့ဆိုတော့ဝင်ငွေရအောင်ထိပါဟောတယ်ဟုတ်တယ် professional live ထိပါသွားလို့ရတယ်နော် okay ကျွန်တော်တို့ဒီဒီပတ်စကားမှာလာရစနေတော့ရိုက်ပြလိုက်ပါအောင်ပေါ့နော်ဒါokay အဲဒီမှာတော့မန်ယူတစိမ့်တော့လှမ်းတွေ့လိုက်တယ် okay ဒီမှာကကျွန်တော်တို့ဟုတ်တယ် free shot set the bus ကျွန်တော်တို့ဒီကနေကျွန်တော်ဟုတ်ဝင်အပြင်တည်းအခုနလမ်းလျှောက်လာကျွန်တော်အဲ့ဒါ free ပို့ပေးတဲ့ကားပေါ့နော်အတားအပါရှိကျွန်တော်ပြင်ပြန်စီးလို့ရတယ်ပေါ့ okay ဆိုတော့တစ်ချက်ရှင်းပြပါအောင်နော်ဒီမှာတော့ဒါဒီကွန်ဒိုတွေကတော့ဒါအခုအဲ player တွေရောတက္ကသိုလ်ကျောင်းသားတွေရောနေတဲ့အဆောင်လေးပေါ့နော်သူကယောက်ျားလေးဆောင်မိန်းကလေးဆောင်ခွဲလာတယ်ဟုတ်ဟုတ်အဲယောက်ျားလေးဆောင်မိန်းကလေးဆောင်ခွဲထားတယ်ဟိုဘက်ကယောက်ျားလေးဆောင်ပေါ့နော်ဒီမှာလည်းဆိုလဲဆရာလေးဆောင်ရှိတယ်သူကယောက်ျားလေးဆောင်မိန်းကလေးလုံးဝတက်လို့မရအောင်အောက်မှာသူကလုံယုံကြီး24နာရီ CCTV နဲ့ထိုင်ဆောင်ဟုတ်လားဆောင်ကြည့်နေတယ်လီဒရီလီဒရီဖက်ဆလတီဖက်ဆလတီလီဒရီဖက်ဆလတီဘာထိုင်းမှာရှိတယ်နော်ဘန်ကောက်မှာရှိတဲ့လီဒရီရဲ့ဖက်ဆလတီကျွန်တော်တို့ပြမယ်ပေါ့နော်တခါလေအရင်ဆုံးအာညမမလေးရှိလာမှာပေါ့နော်ရှာလာမှာလာပါလားနောက်နေနေစဆက်ကိုရှာနေတာသူတို့ကျမကြီး24နာရီကျမကြီးဆောင်ရှောင်းမှုအမဂျင်စီဖြစ်ရင်အာ player တွေကိုစေးရုံစေးကန်းအချိန်မီ24နာရီဒီမှာရက်ထားတယ် on duty ပဲသူတို့မှကိုပိုင်စေးရုံရှိတယ် KBU ကိုပိုင်စေးရုံရှိတယ်ကိုပိုင်စေးရုံပို့ပေးတယ်အဲ့စေးရုံမတိုင်ငယ်မှာ24နာရီကျမကြီးဆောင်ရှောင်းမှုအထဲမှာရှိသေးတယ်စေးကန်းသေးရှိတယ် next တစ်ယောက်နဲ့24နာရီထိုင် okay ကြာအဲ့ဒီမှာဆိုရင်ဒါသူတို့လုံယုံရေးနဲ့24နာရီအော်ဒီမှာဒီဟာဆိုတာအဲ့တော့ CCTV နဲ့ထိုင်ကြည့်ဟုတ်ကဲ့အဒီဟာဒီဟာယောက်ျားလေးဆောင်မင်းကလေးတက်လို့ပြအောင်အော်မင်းကလေးရဒီဟာလေးကြော်ပြီးဝင်လို့မရဟုတ်ကဲ့ဟုတ်ကဲ့အဲ့တော့လုံယုံရေးနဲ့24နာရီနဲ့ထိုင်ကြည့်ဟုတ်ကဲ့
ရစင်နော်ဒါပါကျွန်တော်24နာရီအစားပြေပေါ့အစားပြေပေါ့24 hour ဒီမှာလာပြီးတော့ဆွဲလို့ရတယ်ဒါ24နာရီကျွန်မရေဆောင်ချောင်းပေါ့24နာရီ24နာရီဝေးလဲသွားရမှာလို့တော့ next year နဲ့ဒီမှာတောင်းတောင်းကျွန်တော်တို့နာစီချောင်းလို့တောင်းတောင်းဟိုဖြစ်လာတော့ဒီစေချောင်းလာအကုန် free ဩအကုန် free ဟို free ပါစေကြည့်ပါစေဘာမှမမီဘူးချက်ဖတ်စေကတော့သူဖွင့်ပေးခြင်းကတော့24နာရီရှိတယ်။ဟော24နာရီ။24နာရီ free တော့ចောင်းသားចောင်းနေတယ်။သူကဆေးကုသဆေးဘာမှမလုပ်ဘူး။နှာစီចောင်းစုပါညာနှာကြိုက်တာကြဲတော့ကောဒီလိုလား။ဆေး nestma ဆန်းတက်မယ်။ပြီးသူဆေး on ပေးလိုက်မယ်။အကုန်အခမဲ့ပါအရင်ကွာဝိုင်းနော်အခမဲ့ဆောင်ချက်ကိုတို့မင်္ဂလာပါမင်္ဂလာပါကောဟုတ်မင်္ဂလာပါမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဟိုနာမည်ရေးမဲ့ဆက်ပြေးရအောင်ကျွန်တော်နာမည် Eric ပါအော် Eric ဟုတ်မြန်မာမဟုတ်မြန်မာဟုတ်တယ် I'm a mix အော် mix အော် okay ကျွန်တော်နာမည်အောင်ဖုန်းခက်အောင်ဖုန်းခက်လား We may hey okay ပြဖြူပြညာပြဖြူပြဖြူအော်ကဲကိုတို့ဒီဘလို့ရောက်လာကြတာကျွန်တော်ဒီလာမြန်မာပြည်ကတွေ့ရမှာမထင်ဘူးကိုရဲနိုင်မပြောပါနဲ့နည်းနည်းအံ့ဟော Travel ရှာကြည့်ပေါ့နော်ဘလို့လာလို့ရမလဲဆိုတော့နာနဲ့ကိုရဲနိုင်ဝင် post ကိုတွေ့တာဩအစရာ CM လာမလို့ဒါပေမဲ့ဒီမှာ facility ရောအကုန်ကောင်းတယ် training ရောအစအကုန်နေရာထိုင်တာ accommodation တွေအကုန်ကောင်းတယ်အားကြောင့်မလို့အာဒီကိုရွေးလိုက်တာဟုတ်ကဲ့โอเคပထမဆုံးနဲ့ဟိုရွေးလိုက်ရွေးရထားဒီကိုရောက်လာမှဖြောတယ်ဟိုမြန်မာနိုင်ငံမှာဘောလုံးသွားပြခဲ့လား No No အဲ့ဒါနဲ့ဒီမှာအခု academy တန်းရတယ်ပေါ့နော်ဟာလား Okay no can we may pro ဘယ်လိုလဲ professional အသင်းမှာတော့မြန်မာပြည်မှာမကန်ရသေးဘူးဩဒီရောက်မှပဲ professional academy စဝင်ဩအဲ့လိုအဆက်အသွယ်နဲ့တန်းရောက်လာရယ်ပေါ့ဟုတ်ကိုင်းနိုင်မနေတာဩအခုက academy အဆင့်ပဲရှိတာဘယ်လိုမျိုးလဲကန်နေရပြီလားကန်နေရကျွန်တော်လိုင်းရလည်းပါနေဟိုလိုင်းနေပါနေလိလဲ academy လိလဲကန်နေဩအဲ့ဒါကျွန်တော်နည်းနည်းနားမလည်ဘူးနော်ဘယ်လိုမျိုး academy လိနဲ့ဒီအခုကျွန်တော်ခုနရိုက်သွားတာပေါ့နော်ဒါကတော့ဒီတတိယပြန်လေးစပီသင်းပေါ့ကျွန်တော်ကကြာတော့သူတို့အောက်က academy သင်းပေါ့ okay ဒီမှာနောက်ထပ်သတင်းထပ်ရှိသေးရယ် semi pro သင်းနဲ့ရှိသေးရယ်အများကြီးပဲနော်ဟုတ်တယ် academy လိမှာကျွန်တော်အဆင်ပြေရယ်ပေါ့နော်ဒီပြရယ်သဘောကျဆိုကျွန်တော်ရဲ့ semi pro သင်းတော့မှာတန်ကြွလို့ရတယ်ဩ academy ကနေ semi pro ကနေမှတဆင်အသင်းကြီးကိုရောက်မှာဟုတ်တယ်ဩအရင်ကောင်းရင်တော့အသင်းကြီးကလည်း offer လည်းလုပ်နေလုပ်နိုင်တယ်ဩအဲ့လိုမျိုးလားဟုတ်တယ်အခုကတော့ training အသင်းကြီးနဲ့တခါလေးကျွန်တော်တို့ဟိုအထူးချွန်တယ်ကစားမှဆိုတွဲလုပ်ပြီးရယ်ဟောပြောချင်တာအခုကထူးချွန်တယ်ပါချွေချွေချွေပြောလေချွေတွဲလုပ်ပြီး Okay so anyway တွေ့ရတာဝမ်းနာပါတယ်ဘောနော်အရင်တန်းတော့ဆက်ဟောမြန်မာပြည်ကဒီလိုတွေ့ရမှာမထင်ဘူးဆိုတော့ဟုတ်အခုကဒါဆိုစူးစမ်းနေရပေါ့မကြခင်တော့အသင်းကြီးရောက်တော့မယ်ပြောချင်တာ Europe တော့တောင်းမှာ Oh really offer ရှိနေပြီလား offer ရှိရယ် Albania Wow မြန်မာလူမျိုးပြတာကျွန်တော်ကထိုင်းရောက်မှသိရတယ်ကျွန်တော်လောကငယ်ပြင်းကကြာတော့မှလောကမပြရရင်လည်းဟုတ်တယ်မပြရရင်ဟုတ်ကဲ့ဆိုတော့မြန်မာနိုင်ငံမှာပြည်သားတရားလဲဟာမန္တလေးကကျွန်တော်အော်မန္တလေးဟုတ်ကဲ့ကျွန်တော်ရန်ကုန်ပါဟုတ်ကဲ့ဆိုတော့ပြောအောင်နော်โอเคအခုနည်းနည်းပြောပါဦးဘာပြောဒီကတော့ကျွန်တော်တူတူပဲ3လပဲရှိဟုတ်တူတူငယ်ချင်းကျွန်တော်တို့4လပိုင်းဟို28ရက်နေ့ဆက်ရတယ်ဒီဟောโอเคพี่ผมมาพี่เนี่ยค้านหน่อยไล่ให้จริงมั้ยเนาะรู้แล้วอศีพี่ล่ะยังญิมมาอยู่แค่3รอบแล้วก็ไม่จ๋าได้เลยเนาะตะเกเรเนาะพี่ว่าเลยบาสุอศีพี่เนี่ยเฟซิลิตี้อ่ะแหละกองอ่ะญิมมาญิมมาดีโอเคไม่ใช่อยู่โอเคสอญิมมาพี่อ่ะเบรกอ่ะ10รอบชิ19เนี่ยโอเคโอเคสอญิมมาพี่อ่ะไอ้เนี่ยทําลายเนี่ยดูไปบาบอกจริงลาเกดอ๋อแล้วหมดเลยโอเคสอมาบาเลเคเควะเนาะโอเคโอ้ไลค์ไลค์เอ๊ะไอ้เนี่ยสมมุติเนี่ยดิยอเนี่ยดิยอเบซาดิล่ะเนี่ยจอยยางกงมามวยอ่ะนี่ပြောมานี่อ๋อนี่ပြောนี่โอเคเอ๊ะอ๋อไอ้เนี่ยจิชูปูหล่นแล้วไอ้ตัวเนี่ยล่ะเอ๊ะเจนโนไฮว่ะบลูဘလို့ဆိုဆက်ဆက်ရတော့ဘောတော့မဖြစ်စေချင်ဘူးပါဗျာ။ဖြစ်နေရင်တော့မြန်မာပြည်မှာကန်ခဲ့ရော။ကန်မြို့နယ်ပွဲပြင်းနေတဲ့အတိုင်းတော့အဲ့လိုအဲ့လိုကန်အဲ့လိုအဲ့ဒါကြီးပြီးတော့မှသူကတင်းနေချက်။အဲ့ဘာအဲ့ဒါကြီးဖြစ်မှလဲဒီရောက်လာလို့ဖြစ်မှလဲ။စကေးရှိမှလဲ။အဲ့ဒါကြီးကန်ခဲ့တော့ကျွန်တော်အရင်နေနေကျွန်တော်ကိုအဲ့လုတ်ချင်တဲ့လုတ်ပေါ့။လုတ်ချင်တဲ့လုတ်ဆိုဒီကိုလာဖို့ကအစားပေါ်တူဂေါလို့ပြောတာကိုရဲနိုင်ဝင်နေပဲ။ပေါ်တူဂေါသွားမယ်ဆိုပြောတာ။ဒါမဲ့ကိုရဲနိုင်ဝင်နေပြောကြည့်တော့ထိုင်းအင်လာကြည့်ပါလားပေါ့။အစင်လဲပြည့်နီးလဲနီးတယ်ပေါ့။အင်ကလည်းကျွန်တော်နီးတော့ပိုပြီးလွတ်ချင်တယ်။ဟုတ်တယ်။လာခဲ့တော့ဒီမလာခင်လည်းကျွန်တော်ပါစင်တော့ trainer တည်းတနည်းတနည်းခွဲတော့ Okay so အခုသိသွားတာတို့မြန်မာနိုင်ငံမှာလည်းဒါတော်တော်များရှိရပါတော့เนาะတကယ်ဒါရဖြစ်လာမှာအဲမမင်းနဲ့ပါเนาะဖြစ်လိုက်လဲနိုင်ငံခြားဥရောပရဲ့ class ရအောင်လည်းသိအောင်စားနေတူတော်တော့ပါเนาะဆိုတော့အခုဒီမှာ3လပဲရှိသေးတယ် Okay အစားအရာအဆင်ပြေလာပြေပါတယ်နေလွမ်းတာတော့ပါမြန်မာအစားအစာပဲလွမ်းတာပါဟုတ်လားဒါတော့ဖြစ်မှာပဲเนาะ Okay 3လမထင်တော့ဘူးတော့ကျွန်တော်လည်းကြာပြီတော့ထင်တာဟောအခုလည်း3လပဲပါเนาะ Okay so စက်ကရေးရောဘယ်လိုရှိလဲအသင်းမှာရှိတယ်ခုနကအသင်းမှာရှိနေတော့တွေ့ကြည့်သဘောကောင်းလိုက်ပုံနော်ဘောကအရင်ကောင်းတယ်ပြီးတော့ဒီမှာကသူတို့ခွဲခြားထားတာမရှိဘူးကျွန်တော်ကောင်းရင်ကောင်းလို့တုံးတယ်
เนาะไอ้โหล่ะจ้องก้าวเองก้าวเองต้มเลยสรแล้วจ้องด้วยเลยก้าวเลยจู้ซ้าบ่โกดีกว่าจู้ซ้าบ่เว้ยจ้องอ่ะเทรนนิ่งมากูเนี่ยโพซิชั่น2เนี่ยป่ายเนี่ยเออส่วนนี้ป่ะอะห่ามาไลน์เนี่ยต้มมาเราโปก้าวเองก้าวเองต้มมาเลยแล้วเราแค่ๆเนี่ยบาขึ้นมาเลยโหดิมาต้มละจ้ะเนาะบาแค่ๆล่ะยังแค่ๆนี่ก็ไม่ใช่บ่ปกมันมั้ยบ่ดาซุโลยังผิดดาดาเลยจนยังติชินเลยบ่เราเนี่ยมาอย่างนั้นแหละโอเคโอเคเนี่ยเลยเดี๋ยวยังมีดาซุโลผิดล่ะดาไม่ A7 นี่ล่ะคู่กันเนี่ยผิดดิผิดดิมีดาซุโลผิดดิตะโบเลยก้องเลยโห foreigner ซุบิ foreigner ซุตรัวปูไปแล้วลีท้าไปแล้วปูไปแล้วเตชาสะสั่นนี่ดิอ๋อฮะล่ะโอเคเอานัมเบอร์ดิชาเปลี่ยนเปียวบ่อ๋องพุ่งแค่อ๋อโอ้ตีอ่ะมันตาแล้วนอกจากแล้วออมเนี่ยก็มาเลยผิดป่ะนะก็อะเกดมีตัวเกดโอเคโอเคดีคอนโดก็တော့ကျွန်တော်ညမှာ academy player တွေนี่แหละคอนโทรลบ่เนาะဒီမှာတော့ဒါယောက်ျားလေးတည်တဲ့ယောက်ျားလေးတည်တဲ့ဆောင်ပေါ့เนาะအဲ့ဒါလေးကိုကျွန်တော်ဒီမှာညီမပြီးကနေအဲဒီမှာ academy training camp လာဝင်နေတယ်သူ3လပြည့်ဝါးနောက်ထပ်2လထပ်ပြီးတော့နေမဲ့5လပေါ့เนาะမန်လီယာ Eric ညီမနာမည်ညီထောပေါ့အဲသူနေတဲ့ခန်းလေးကိုလိုက်ပြလို့เนาะဆက်ပါဒီတော့ကြည့်ရအောင်ပါเนาะအဲ့ဒါဘယ်လိုထားပြီးထားလဲเดี๋ยวทานาไปแล้วเนาะดา200 200บ่เนี่ย200แค่แต่ว่าตัวเดียวแค่นี้อ๋อเดียวแค่นี้อ่ะโอเคอ่ะเหมือนกันเพราะฉะนั้นเนี่ยเอาแค่นี้จ้าเนาะโอเคโกกระเนะโกชื่ออ๋อเนี่ยเลยพี่ฮาวสกิ้งเนี่ยเนี่ยဝင်ไปอ๋อโอเค AC เนาะ AC เนี่ย AC นี่ทําไมถึงไม่ซ่าจ้ะวะทําไมซ่าเอามาเลยฟุกออ2 200ฟุกออใช่อ๋อมาโอเคโหบ่มาอาชีพทุกชื่อเนี่ยมาซ่าจ้ะเนี่ยကျော်3လရှိပါเนาะဟုတ်တယ်3လရှိသူနောက်ထပ်2လထပ်ပြီးတတန်းတူရတယ်ဥရောပမသွားခင်အခန်းတော့လည်းနဲ့ကိုယ်က online ဆုပ်ထားပါเนาะဒီဘဲကဘေးထားဆိုဆက်တာ electronic ဒီကခုလေးဟာဆက်လာလို့ထားတယ်ကိုယ်ကကနေမှ dimension ယူစားခြင်းနဲ့တည်းဆိုရနေရှိတယ်ဒါဆိုကျွန်တော်ဘောလုံးမရှိရနေကြတော့တော့ပေါက်ကြီးဘောနော်ဘဝဲပေါက်ကြီးတွေကျွန်တော်တို့ကြည်ရတိုင်ပတ်တယ်ဘောနော်အရင်ရှုပ်ပွားနေပြီးတော့မှာဆိုကြည်ရရတကယ်ဆိုတော့ကျွန်တော်အလွယ်ဘူးဆုံးကြည့်လို့ရတဲ့နေရာတစ်ခုကိုကျွန်တော်ပြမှာပေါ့နော်ဆိုတော့အဲကြည့်ကြရအောင်နော်ဆိုတော့ဒီကပေါက်ကြီးမြင်ဆော့ချင်တာဒီပေါက်ကြီးလိုက်ချပါရလို့နဲ့အောင်နောက်လေကြာဆိုတော့ဒါပေါက်ကြီးအများဆုံးကြည့်ရနေဆိုတော့ပြပြမှာနော်ကျွန်တော်ရေစောင်းဖေးလို့ပြောနေတာเนาะဒီလိုမျိုးကျွန်တော် search ပေါ့เนาะအာကျွန်တော် yes ball ဆိုရိုက်ရအောင်ခဏ yes ball ဆိုရိုက်ရအောင်ပြီးတော့ yes ball ရဲ့ ID နဲ့ promo ပြီးတော့ message ရှိတယ်เนาะ message ကျွန်တော်ထည့်လိုက်မယ်အထည့်လိုက်ပြီးဆိုရင်တော့ guest tag ဆိုတာပြောင်းပါเนาะ guest tag လေးကိုနေလိုက်အဲအထည့်လိုက်ဆိုရင်ဘာလဲဘာလဲကြောက်เนาะပုံမလောင်းလေးပဲជីជីလေးជីမှာဆိုတော့အာတော့ဟောတော့ဟောပွဲပေါ့ကြီးကြီးဆိုတဲ့ရှိမှာနော်ဒီမှာလို့ကိုကြီးပြီးတာဆိုကြီးနေတယ်ကိုကြီးမှာလို့အဲဟောတပတ်စာအတွက်ပေါ့ကြီးများကိုအောက်မှာနှိပ်ပြီးတော့မြင်နိုင်ပါပြီဗောနဒီလာဆိုတာဘယ်နေစနေလာတနင်္ဂနွေလာခြားရက်လာတနင်္ဂနွေလာဥရောပပွဲအကောအကုန်ပေါ့လာမှာကိုကြီးရောနှိပ်ချင်တာမျိုးစနေပေါ့ကြီးပြီးရင်စနေပေါ့ကြီးနှိပ်လာဗျာဆိုတော့ဒီလာစနေမှာအာတာပေါ်ရီဇိုလူရှင်လည်းချက်ချင်းပေါ်လာတော့เนาะဒီကွက်တီဒီနေ့ပေါက်ကြီးရှိမှာဒီနေ့ပေါက်ကြီးဆိုပြီးထည့်ရတာဆိုတော့တော်တော်လေးမြင်နေပဏ္ဏဆက်ကမှလည်းမကြောက်ဆိုတော့အားလုံးလည်းစိတ်ကြီးကြပါလို့ကျေးဇူးတင်ပါတယ်ဆိုတော့ဒါအားလုံးနည်းနည်းတိုင်းပဲပါဘရွန်ဒတ်ချ်ဘရွန်ဒတ်ချ်နဲ့မှာရေစခင်းရတာဒီကျော်နော်တော့ဟိုတယ်ပုံစံတိုင်းပဲဟိုတယ်တိုင်းပဲအခန်းပုံစံအကုန်လုံးဟိုတယ်တိုင်းပဲခံခံပုံစံနဲ့တော့မတူတော့ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ပုံစံနဲ့ CP ရဲ့ GN TV သူ့လမ်းကြီးရှိရဒါမှမဟုတ် HR အန်ချက်ရှင်ရဲ့ချိန်ယူတယ်ဒါလည်းမနေရဒါမှလည်းပါတယ်ပေါ့နော်ပြောဒီကလုံပိတ်ချင်းနေမှာဆိုလို့ပြေနော်အဲ့မှာလဲမှာလေထွက်ရှူလို့ရတယ်ရှူခင်းပါညာမွန်ချက်နေဆိုခင်ကိုမိုက်တယ်ပေါ့နော် Easy save ချစ်ချစ်ပါနော်အခန်းလိုက်ပြပြီးတော့ခင်ဗျာချစ်ချစ်ပါဝိမေဟဲ့ပါဟုတ်ကဲ့ဒီလိုပဲလားတော့လားမဟုတ်ကျွန်တော်မနေ့မှရောက်တာအစ်စ်ကျွန်တော်ဟုတ်ကျွန်တော်မြန်မာရောက်တယ်။ဟုတ်ကဲ့။ဟုတ်ကဲ့မြန်မာ။ဟာသူဘာမှမသိသေးဘူး။ဘာမှမသိဘူး။ဘာလဲပြောရအောင်။ရင်းချင်လား။ဘာလဲပြောရအောင်။ဟုတ်။ Okay အာလာတာဘယ်လိုလဲ။ဘယ်လိုဆုံးဖြတ်ချက်နဲ့လာခဲ့လဲ။ဝါအားမြန်မာပဲလေ။Okay မမေးခင်ခဏလေး။ဟိုမှာမြန်မာနိုင်ငံမှာဘယ်ဘယ်သားတိရလဲ။မော်လမြိုင်။မော်လမြိုင်။ဆိုတော့အမဘောလုံးမဖြစ်ခဲ့လား။ဖြစ်ခဲ့တယ်ဟုတ်။โอเคครับครับสอนอัตตกับล่ะ20อ๋อ20บอลมาဖြစ်ခဲ့တယ်ဘောလုံးမြန်မာပဲဘောလုံးမြန်မာဟုတ်อ๋อဘောလုံးမဆိုဘယ်လိုဘယ်အတဲမှာကန်ကျွန်တော်မြို့နယ်ပွဲကန်တယ်ဟုတ် National League တော့မကန်ဘူး National League တော့မကန်ဟုတ်
โอเคสอดาကျွန်တော်မြန်မာနိုင်ငံလူတွေရာလည်းနဲ့အယူမှားနေတဲ့ຢာတစ်ခုကျွန်တော် nationally ကံမှဒီလိုဖြစ်မှာပဲဒီလိုရောက်လာနေတာမဟုတ်ဒါသက်သေပဲเนาะမနည်းမှာရောက်တယ်ကျွန်တော်မနည်းမှာရောက်တယ်လင်းတော့တူနေမလားမသိဘူးညာတူတော့မတူဘူးကြောင့်မတွေ့ဘူးအေးမသိလို့လားသိတယ်သိတယ်โอเคโอเคသိတယ်တူတယ်တွေ့ပြီပါเนาะโอเคสอดาတခိုင်းပြောထားပါเนาะကျွန်တော်တို့နိုင်ငံလူတွေဟာဒီလိုဖြစ်မှာဒီလိုရောက်နိုင်မှာပေါ့เนาะဆိုတော့ဘယ်လိုရောက်လာလဲဆိုတော့အကြောင်းလေးနည်းနည်းထပ်ပြောပြပါအောင်เนาะမော်ဒယ်မြန်ကနေเนาะမော်ဒယ်မြန်ကဆောင်ကူရင်နဲ့ဝင်တွေ့တယ်လောကအဲ့လို join နေတယ်ပေါ့ဗျာအဲ့လို training camp မှာဆိုရင်အမဒီ join လို့ရမယ့် camp နေမှာဆိုရင်ဟို KPU ရှိမယ်ခြား camp တွေလည်းရှိတယ်ဒါပေမဲ့ KPU မှာအဲ့လိုကျွန်တော် player တွေလည်းရှိရဲ့အတွက်အဲ့လိုမျိုးကျွန်တော်ဟိုကတော့အဖို့လေးရအောင်ပေါ့နော်အဲ့လိုမျိုးတရားစင်နိုင်မှာတရားစင်နိုင်မှာဆုံးပြခဲ့တာပေါ့ဟုတ်ကျွန်တော်တိလည်းရှိမယ်ဟာဟုတ်နေရာလည်းအဲ့လိုမျိုးတိတိုင်းမဖြစ်နေဘူးဟိုတော့ဒီမှာ training စင်ဝါလာဘာမလို့မစင်ရသေးဘူးဟောဆိုဒီရောက်ရချင်းတို့ကဘာလို့လဲစစ်လားဘယ်လိုစစ်လဲဘယ်လိုစစ်လဲဆိုတော့ဘယ်လိုဆိုညီလေးကဒီရောက်လာဟုတ်ညောက်လာတော့ဒီမှာအကယ်မျိုးဝင်လိုက်တာဒါမှမဟုတ်စစ်တာပါညာရှိသေးလားဒီအသင်းရောဒီအသင်းရောအော်ကျွန်တော်ဒီကိုရရဲ့ဝင်အပုတ်စီစဉ်လာပေးတယ်ကျွန်တော်ဟောအပုတ်စီစဉ်လာပေးဝင်ရမလဲနေဖို့နေရာတွေပါအပုတ်စီစဉ်လာပေးရကျွန်တော်ကတော့တတိလို့လေဥမာအကယ်မျိုးလို့လာဒါမဲဆိုတော့ကျောင်း invitation letter နဲ့ကျွန်တော်လောက invite ပြီးတော့လောကအဲ့လိုမျိုးလာမယ်ဆိုရင်ဆုံးဖြတ်ပြီးတော့လာမယ်ဆိုတော့လည်းအဲ့လိုမျိုး invitation letter တွေပါရင်လည်းဟိုလာရတာပေါ့ကိုယ်လောကရောက်လာတယ်ဘာမှစစ်စစ်မေးမယ်မရှိဘဲနဲ့ချက်ချင်းတော့အဲ့လိုမျိုးလက်ကျူရယ်လေဝင်လေးလက်ကျူပြီးတော့ဒီကျောင်းရမယ်လက်ကျူပြီးတော့ကျော်ပို့ပြီးတော့ပေါ့အဲ့လိုမျိုးတိတ်ချင်းဘယ်ဘယ်နေမှာလဲကျွန်တော်ဝင်းကာနော်ဝင်းကာဟောဝင်းကာ left wing ဆိုအခုနောက်အခုပြောလဲနော်နိုင်ငံသားထောက်ကန်ချင်ပြောလိုက်တာအခုဟုတ်လားညာဟုတ်ဟာလာဘယ်ဒီတော့အိမ်မမှန်တာလဲမှန်တော့ဂျပန်သွားချင်ဟောဂျပန်သွားချင်ဂျပန်သွားချင်ဒီနေ့ကတူတူနော်ဂျီလီတွေကီလီတွေညမနဲ့နည်းနည်းဆိုင်ဆိုတာဆိုတော့ဟိုအစင်ပြေမလားအခုတော့ဟုတ်ပြေပါခင်ကြပြီလားအရင်ဟုတ်ခင်ပါပြဆိုတော့ကျွန်တော်အအောင်ရပါတော့နော်လုံးဝမပလီယာရှိရကြားလိုက်တဲ့ချိန်မှာတော်တော်လေးဘာလို့တို့တော့ဒီဘယ်လိုပြောမလဲဟိုဘာမှအဲ့လိုမျိုးပလန်အကြီးလောက်ထားတာမရှိဘူးလေဒီလာမယ်ဆိုပြီးတော့ဆိုတော့မနေ့ကမှရောက်ဒီနေ့ဒီဟိုတွေ့ရတယ်ဝမ်းသာတယ်ဗျာဆိုတော့ကျွန်တော်ဒါမြန်မာပလေးယာဖြစ်တယ်ခေါင်းတော့ကျွန်တော်တို့အသင်းနာမယ်လို့ပြောပြအောင်ကျွန်တော်အသင်းသိမထွက်ပြလို့ဆိုတော့ဒါ Kasem Bandit KBU Kasem Bandit University FC ဘာနော်အဲ့လို KBU FC Okay so တခါတည်းတက်ကတူရောဘောလုံးသင်းနေရောအဲ့လိုအကုန်လုံးဖွဲ့ကြည့်ထားတယ်ဗျာနော်ဆိုဘောလုံးသင်းလည်းအများကြီးရှိရဲ့ကျောင်းလဲအကောင်လုံးတော့တခြားမရှိဘူးနော်တဲ့။ဟုတ်ကဲ့မြန်မာတွန်ဘူရီလီမှာကန်တာ။အော်တွန်ဘူရီလီမှာ။ကျောင်းမြန်မာပလေးယာတယောက်ဆို9000တွင်းမယ်။တွင်းဘူးလေ။တွင်းဘူး။ဟိုညီလေးကလည်းတွင်းလာပါဘာလို့ရှိပါလဲ။တွင်းဘူးလေဘယ်လိုလဲတွင်းလာတာ။ assist ပဲရှိ။အာလာ okay so အကောင်လုံးပဲဗျအောင်မြင်ကြပါသေးတယ်စစ်တောင်မြန်တော့ဒီတခြားနိုင်ငံတော့ကျွန်တော်ရောက်လာပြီလေ။ဆိုတော့ဒီကနေပြီးပစင်းစင်းသွားနိုင်ဖို့ဖြစ်နိုင်တယ်မရှိပါဘူးနော်။ okay so အချိန်ပေးလို့ကျေးဇူးပါတော့အကောင်နော်။အာကျွန်တော်တို့ဒီနေ့ကြီးခဲ့ကြတဲ့ကွင်းကတော့ကျွန်တော်တို့ Kasem Bandit ပေါ့နော်။ကျွန်တော်ကြားသီးတော့ကြားသီးတလောက်ကတော့ဒါကဒီ time မှာအကောင်ဆုံး university တောင်မဟုတ်သေးဘူးပေါ့နော်။လုံးဝအလယ်လက်ရဲ့အလယ်လက်အဲ့လိုအဆင့်နှမ်းလောက်ပဲရှိတဲ့
university တခုကတော့မှဒီလိုမျိုး leadership ball လုံးသင်တဲ့သူတို့ထားတဲ့ဟာတွေပေါ့နော်ဆိုတော့တော်တော်လေးမိုက်တယ်ပြီးတော့ကျွန်တော်ကလည်းဒီအဝစားလဲခန့်ဒီပေးဝင်တဲ့ကျွန်တော်အသင်းမှန်ရှင်လဲကျေးဇူးတင်ပေါ့နော်နာမည်တော့မမေးလိုက်ရအောင်ဆိုတော့ဒါကတော့ဒါကဆန် bandic နော်ကဆန် bandic အသင်းပဲဖြစ်ပါတယ်ဆိုတော့ဒါဒီနေ့အားလုံးပဲကြည့်ပြီးတော့ခြေနဲ့ကြံပြီပေါ့နော်သူများနိုင်ငံမှာဘယ်လိုရှိရဆိုတော့လည်းအားလုံးပဲမြင်ကြမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်